Agudo i shi sabiro pansi me pansi ni do me nei nei me nei nei ni do me mi shu me mi shu ni do me phyasi me phyasi ni do me sat twa ma ba bi lo le tru di min da ni ya ma ya ni da di zat pwe ji ma tru di min da tru di min thami tru di director tru di thau lou tu tru a kaun lou lou ya ni da chai de chain ma tru ka ma di zat ko a mye ka ni da အဲ့တော့ကျွန်တော်တို့တွေကရိုးရိုးသားသားပဲသူတို့မဟုတ်ရင်လေရှင်းရှင်းလေးပဲမြန်မာနိုင်ငံအနာဂတ်ကြီးမှာဝီလီလီအစ်စ်နဲ့ဇက်ဖို့အစ်စ်နဲ့ဇက်ရန်အစ်စ်နဲ့အမြင့်ဆုံးဇက်ဖို့မင်းသမီးအစ်စ်နဲ့ပဲကိုဘွားကိုတင်းတင်းကြတော့မှာလားဒါဆိုရင်လေမိတိတိန်အောင်မှာပြောပြောရှင်းရှင်းဒီဇက်ကိုကရုံမရှိပါအဲ့ဒါတွေအားလုံးဒီ ရေးကြည့်တော်သူများအားလုံးပြပြသားသားပြောဆိုဆွေးနွေးညှင်းခေါ်ပါမှာပြပြသားသားအဆုံးပြရမယ့်အချိန်မင်းသားနေရာကိုလိုချင်တယ်ကိုတိုင်တရိုက်တာလုပ်ချင်တယ်ကိုတိုင်ထုတ်လုပ်သူဖြစ်ချင်တယ်ကိုတိုင်မင်းသားမင်းသမီးလုပ်ပြီးကိုကကျင်တဲ့အချိန်မှာကမယ်ဆိုတဲ့ဇက်ထုတ်ကိုတော့ ကိုစက်ကိုကမှာကိုစက်ကိုကိုရေးမှာကိုစက်ညုံးကိုကိုရေးမှာကိုစက်ညုံးကိုကိုရေးမှာပြီးတော့ဘဲချိန်မှာကမယ်ဆိုတဲ့ဘဲချိန်ဘဲမီးအောင်အမှာဘဲဆက်စင်ပေါ်ကမှာကိုဟာကိုဖန်တီးမှာအဲ့ဒါကိုကြမှာကိုဖန်တီးတယ်ဆိုတာအဲ့ဒါကိုပြောချင်တာအဲ့ဒီအတွက်ဒီတော်လိုင်းရေးကြီးဖြစ်နေတာຫນွေဦးတော်လိုင်းရေးဆိုတာအဲ့ဒါကိုပြောတာຫນွေဦးတော်လိုင်းရေးရဲ့အထိမှရေမှန်းချက်ပန်းတိုင်ဒ
고 고랑가 고 데다 아디디마 루잔이야마 벨리제나라 잡보상야니네 웨리레벨 로드 에세네 고 루묘리 고 다인다리 고 네두 네다리 고 나이간두 나이간다리 보아고 타마라 소라 에리 나이간이다마냐 에이 타인다 강송냐 대샤 신사보 로아데 맘마리 민다 로신네고 피마라 드라이다 로신고 피마라 벨로 야오 로비마레 민노 차변아 드로 베 조사 유오마리 일로 조사 보도래 돌아이마 우상니래 아퍼시냐 에디 아퍼시디야 래 루다인 발라보도 웰컴 로니래 조소니래 이제 시대가 내비로 나가노의 아싸미하고 베비 클린게미야 아판칸 아시칸 우상니다 리네 로니다 디아마미시부 마나보 저노로가 리네 타임표니다 아웨하니 되게 렛뚜이 로니다 아미하지비 솔로진아가 생사자함의 재미. 레강노의 소비아제디, 레강노 보아리마 호베, 레강노 곰피코니도, 데다마 시디, 레강노의 미다즈우에미아의 보아바 편이다. 만간도 소비아제미하고, 만만간간에 스시로니뉴네, 차나인자바지. 차볼레, 칭자빌로레, 유다조아네, 니마레. 바빌로레, ကဘာကြီးဆိုတာကျွန်တော်တို့ရဲ့ပြည်တွင်းရေးပြည်တွင်းကျွန်တော်တို့ပြည်သူပြည်သားများရဲ့လောက်ရက်ကိုထောက်ခံပေးမှာအစ်ဒီမှာမှာကျွန်တော်တို့အချင်းချင်းကတယောက်ကဇက်ဘူးလှုပ်ချင်ပါတယ်ပြောတယ်တယောက်ကလူချမ်းလှုပ်ချင်ပါတယ်ပြောတယ်အဲတယောက်ကတော့သူကမင်းသားမှာမင်းသားဟာသူကတော့ဒရိုက်တာမှာဒရိုက်တာနောက်တစ်ယောက်ကကြတော့ဇက်ဘူးမင်းသမီးလေးပဲလှုပ်ချင်ပါတယ်ပြောရင်ကဘာကြီးကဘာလှုပ်ပေးလို့ရမှ
mene luja me lo chine wile le ni a be lo ni da ha wu kula thama ga la bi ilu mi da la te mi lu belo lo ya ma a tu mya nai ngai yu win swa da phit lin phit nai mu chi shin li ba kula thama ga ga be pyo pyo american ga be pyo pyo 2008 phwe si bu a chi kan ubi de ko win lai da ndd party ga song phyat twa la bdu ga ma ma song phyat twa la mu bu ကုလမကလာဆုံးပြပေးတာမဟုတ်ဘူးအဲ့တော့ NLD ပါတီကဆုံးပြချက်ကိုသူတို့ကဝိုင်းဝန်းထောက်ခံပေးတာပဲရှိတယ်ထုံးနီလကောင်ပဲ 2008 မှာတော့ကရွက်ကောက်ပဲဝင်ချင်းမဝင်ချင်းကိုလည်း NLD ပါတီကပဲဆုံးပြသွားတာပြီးမှ 2012 မှာဝင်မယ်လို့ဆုံးပြတာလည်းသူတို့ပဲဆုံးပြတာပထမတစ်ခေါက်မှာမဝင်ဘူးလို့သူတို့ပြောတယ် 2008 မှာ
နောက်တစ်စိတ်ဒီမှာယူကဝယ်ဖြစ်တယ်မပါလိုက်ဘူးအဲ့နောက်တစ်စိတ်နေကြတော့သူတို့ပဲဝင်းမြပြန်ပြောတယ်ပြန်သွားတာပြောချင်တာကအတင်းတို့အတင်းတို့ရဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်ကိုကဘာကြီးကအားပေးနေရတာအတင်းတို့ရဲ့ဆုံးဖြတ်ချက်အနေထားကိုကြည့်ပြီးရိမ်းပြီးတော့ကဘာကြီးကလိုက်လံကစားပေးနေရတာဘာဖြစ်လို့လဲသူတို့ကိစ္စမမဟုတ်တာသူတို့ဝင်ပါလို့မမရတာအဲ့ဒါကဘာမှကဘာရဲ့စီးမင်းစီ
ောင်းဆောင်များစုကကိုယ်နိုင်ငံရေးခေါင်းဆောင်များစုကဝီလီလီဘွားနဲ့ပဲနေကြပြီးဒီမိုကရေစီကိုရေချုံပြီးတွမိုင်းရှင်ကြီးများကတဲ့ဇက်တုပ်ကြီးမှာပျော်ပျော်ပါပါနဲ့မိအောင်အောင်မှာကနေကြရင်တော့ကဘာကြီးကဘာလုပ်ပေးလို့ရမှာလဲအင်းနီယာမမမင်းသားဖြစ်ခြင်းတဲ့လူတွေဒီဇက်ကားကြီးကိုတကယ်ရိုက်ခြင်းတဲ့ဒါရိုက်တာလုပ်ခြင်းတဲ့လူတွေထုတ်လုပ်သူလုပ်ခြင်းတဲ့လူတွေအ ਨੇ စုကိုတော့ကဘာကြီးကနောက်ကွယ်ကနေထောက်ပံ့ပေးပြီးဘလို့မှမတတ်နိုင်တော့ဘူးဆိုရင်တော့သူတို့နိုင်ငံတွေကိုခေါ်ယူပြီးတော့နေထိုင်ခွင့်နေပေးဗီဇာတွေထုတ်ပေးအသိပညာအတတ်ပညာတွေကိုအတွေးခေါ်တွေကိုသင်ပေးနိုင်ငံရေးအတွေ့အကြုံတွေသင်ပေးငွေကြေးထောက်ပံ့မှုတွေကနေတစ်ဆင့်သူတို့ကတစ်ဆင့်ပြည်တွင်းမှာရှိတဲ့လူသားမှုဆိုင်ရာနေပြီးတော့ခဏတော့ NGO ကနေပြီးတော့ပညာပေးလုပ်ငန်းတွေမဲပေးတဲ့လုပ်ငန်းတွေဒီမိုစီသင်တန်းတွေကိုပေးရတာဒါပဲလုပ်ပြီးလို့ရတာဒါကြောင့်ယူရမလာသေးဘူးလားအမေရိကန်ဘာလုပ်နေလဲလို့မေးနေတဲ့လူများအနေနဲ့ကိုဒီကကောဝေးလေးလေးနေရမှာလားဇက်ကျန်ဒါလည်းပေါ့လူချမ်းနေရမှာလားမင်းသားဇက်ဖို့နော်နေရမှာလားကျွန်တော်တို့ရဲ့ရုပ်ရှင်မင်းသမီးလေးအိမ်တော်ကြုံစင်ကတော့မင်းသမီးနေရမှာအခုအကယ်ဒမီရသွားပြီအလွန်အမတန်ကုန်ယူပါတယ်ဂျာမနီရုပ်ရှင်ပွဲတော်မှာအိမ်တော်ကြုံစင်ကိုစုပစ်လိုက်ပါတယ်ကဘာကြီးကအဲ့လောက်စီလုံးမှုရှိတာသူနီးသူဟန်နဲ့ဆက်ဖို့လုပ်နေတာဘာတော့ तू ကမင်းသမီးဖြစ်ချင်တာကို तू ကလူချမ်းမမလုပ်ချင်တာကိုဒရိုက်တာနာကြီး तू ကဒရိုက်တာလုပ်ချင်တာကို तू ဇနီးလေး तू ဝေးတယ်နော်ဘာ तू လည်းမသိကျွန်တော်လည်းနာမည်မေ့နေတယ်ကျွန်တော်နာမည်မှားမှာဆိုလို့ तू ကမင်းသမီးလုပ်ချင်တာကိုဒါကြောင့်မင်းသမီးလှုပ်ရှင်တဲ့လူကိုမင်းသားလှုပ်ရှင်တဲ့လူကိုဒရိုက်တာလှုပ်ရှင်တဲ့လူကိုနိုင်ငံတကာမှာရှိတဲ့အဖွဲ့အစည်းပုံမြို့မျိုးစုကနှီးမျိုးစုံနဲ့အားပေးနေတာလူချမ်းလှုပ်ရှင်တဲ့လူများဝေလီလေလှုပ်ရှင်တဲ့လူများလည်းသူတို့သဘောပေါက်ဒါကြောင့်ကျွန်တော်တို့ရဲ့မင်းသမီးအိန္ဒြာကျော်စင်နဲ့တကွဒရိုက်တာနာကြီးအပါဝင်မင်းသမီးတူတူတို့အပါဝင်ဒေါ်လန်ရေးသူရဲကောင်းမင်းသမီးများမင်းသားများဒါရိုက်တာများကိုဂုဏ်ပြုသောအဖြစ်ကျွန်တော်တို့တော်လန်ရေးကြီးအမြန်ဆုံးပိုက်ဖြိုးသူဟုတ်ကဲ့ပါဒါကျွန်တော်တို့ရဲ့မင်းသမီးတွေဒါရိုက်တာတွေသူတို့ကဒါရိုက်တာလုပ်ချင်တာသူတို့ကမင်းသမီးလုပ်ချင်တာအဲ့တော့ကိုမင်းသမီးလုပ်ချင်ကဘာကလည်းမင်းသမီးနေရာနဲ့အားပေးမှာကိုကဇက်ဖို့လုပ်ချင်တော့ဇက်ဖို့ပေါ့ပဲအဲ့ဒါအားလုံးဒီမြန်မာနိုင်ငံမှာရှိသောနိုင်ငံသူနိုင်ငံသားအားလုံးတိုင်းသားခေါင်းဆောင်များအပါအဝင်ရင်ဂျာများအပါအဝင်လူတိုင်းလူတိုင်းစင်စါဆုံးဖြတ်ရမှာဖြစ်တဲ့အကြောင်းကိုပြောကြလို့ရင်ပြည်တည်ဦးပါဟုတ်ကဲ့ပါဟုတ်ပါတယ်မင်းသားလုပ်ချင်တာလေမှန်ပါတယ်မှန်ပါတယ်ကိုမင်းမောင်ကိုမဒါကျွန်တော်သိတာတွေပေါ့နောက်အခုတယောက်ရှိသေးလေဦးနာမည်ကြီးမော်ဒယ်ကကလေးလေးနာမည်ကြီးဒါယူရီးယားမှာလည်းနာမည်ကြီးတယ်သူနဲ့ပိုက်တကွန်ပိုက်တကွန်တင်းနေနော်တကယ်နူတို့တို့ဒီပါအဲ့တော့အားလုံးတရားစဉ်းစားပေးကြပါအနှစ်30အနှစ်40အနှစ်50စီမံကိန်းလေးလူမင်းဟုတ်ပါတယ်လူမင်းမှာကိုလူမင်းကြားပေါက်ဘိုက်တကွန်ဟုတ်ပါတယ်အလင်းရောင်ထာတာထားတဲ့ဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့စဉ်းစားကြပါအားလုံးကျွန်တော်တို့ဒီမင်းသမီးနေရာမှာပဲကာမှာကျွန်တော်တို့ဒီဒရိုက်တာပဲလုပ်ချင်တာကျွန်တော်တို့ဒီကိုဇလန်ကိုကိုပဲရေးမှာကိုစညုံကိုရေးမှာကိုကကိုရိုင်းမှာဟုတ်ပါတယ်ကိုပေါက်ပါဟုတ်ပါတယ်အားလုံးလားကျွန်တော်အားလုံးကိုစားပြောတာပါကိုမင်းကိုမေကိုမင်းမော်ကိုတို့အပါအားလုံးကိုစားကိုစားကနာပါပါသေးတယ်ကိုစားကနာလဲထောင်ထဲမှာအပါဝင်အားလုံးကိုစားပြောတာကျွန်တော်တို့ဒီမင်းသားပဲလုပ်ပြရစီကျွန်တော်တို့ဒီကိုစကားကိုပဲရိုက်ပြရစီဒရိုက်တာပဲဖြစ်ရစီဒရိုက်တာပဲဖြစ်ပြရစီကိုဇလန်ကိုကိုပဲရေးပြရစီအားလုံးစဉ်းစားပေးကြပါညာတင်ရည်လွယ်ဟုတ်ပါတယ်ဟုတ်ပါတယ်ညာနေရည်လွယ်ပါ
그래서 글루진이 이 알루모노 달리고즈노 차비아빌레다 부푸이 협바리 협바리 아미하지바 아미하지바 그래서 이러고 내고 나야미 내고 나야미 알루밍라바 반표도 알루밍라미드미미야 누비냐시미하고 디 디니 라이블리네 저노 공뷰빌레바리 알롱고 리자바리 드로 알롱고 공뷰레니네 디니 라이고 저노 아투 인셉빌레야라바 알롱밍라바 밍라바 그냥 항아공 호바리 항아공 제마리데 우정모통 게이사가 저노 레마디바부 제이다잉 이리 우정모통 고랑 뼈마바 아침에 자도 이로도 니니라바 저노 뼈도로 루 프로파이마 애니디자인 저노 뼈구이야인 저노 알롱자하마바 알롱밍라바